ချင်းရဲ့ကာလာများရလာနေတွေ့ပြောင်းမိမယ်ဒီရင်ခွင်မှာဘယ်တော့မှမပြောင်းလဲဘူးနာရီလဲနေသလိုပဲထထလဲလဲဖြတ်ကျော်စေဒီလိုချင်းဆိုတော့မေးလို့မရနိုင်ဘူး